မလ10ရက်ကရှီကျင်းပင်ဟာတရုတ်သမ္မတအဖြစ်တတိယသက်တမ်းအနှင်းခံခဲ့ရပြီး၎င်းရဲ့မျိုးဆက်မှာတရုတ်ရဲ့ဩဇာအကြီးမားဆုံးခေါင်းဆောင်တဦးအဖြစ်ယူဆခံခဲ့ရပါတယ်ရှီဟာပြီးခဲ့တဲ့နှစ်အောက်တိုဘာလကတရုတ်ကွန်မြူနစ်ပါတီ CCP ရဲ့အကြီးအကဲအဖြစ်နောက်ထပ်5နှစ်ကြာဦးဆောင်မှုရရှိခဲ့ပြီးတဲ့နောက်ပါလီမန်ကသူ့ကိုတတိယသက်တမ်းအနှင်းခဲ့တာဖြစ်ပါတယ်အဲ့ဒီအချိန်ကလေးကအသက်69နှစ်အရွယ်ရှိတဲ့ရှီဟာသူ့ရဲ့ကိုဗစ်ကင်းစင်မူဝါဒကိုစန့်ကျင်တဲ့ဆန္ဒပြမှုတွေကိုကြော်လွှားနိုင်ခဲ့ပါတယ်။ဒါပေမဲ့လည်းအခုသတင်းပတ်မှာပြုလုပ်တဲ့အမျိုးသားပြည်သူ့လွှတ်တော်အစည်းအဝေးမှာအဲ့ဒီအကြောင်းအရာတွေကိုဆွေးနွေးခဲ့ခြင်းမရှိပဲရှီရဲ့မဟာမိတ်ဖြစ်တဲ့လီချန်ကိုဝန်ကြီးချုပ်အဖြစ်ခန့်အပ်မှုလဲပါဝင်တဲ့စနစ်တကျစီစဉ်ထားတဲ့အခမ်းအနားတစ်ခုအဖြစ်ပြုလုပ်ခဲ့ပါတယ်။မလ10ရက်ကကိုဇလေရီကရှီကိုသမရအဖြစ်တတိယသက်တမ်းအနှင်းခဲ့ပြီး၎င်းကိုဗဟိုစစ်ကော်မရှင်ရဲ့အကြီးအကဲအဖြစ်တညီတညွတ်ထဲမဲပေးပြီးပြန်လည်ခန့်အပ်ခဲ့ပါတယ်။စစ်တီဝိုင်းကနောက်ခံတေးဂီတကိုတီးခတ်နေမှုနဲ့အတူဘေကျင်းမြို့တော်မှာရှိတဲ့ပြည်သူမဟာခမ်းမဆောင်မှာကြက်သွေးရောင်ကော်စော်တွေအောင်လံဒဂွန်တွေနဲ့အလှဆင်ထားတာကိုတွေ့ရပါတယ်။မဲရလက်တွေကိုဖော်ပြထားတဲ့ Digital Monitor မှာမဲစုစုပေါင်း2952မဲစလုံးဟာရှီကိုနောက်ထပ်သက်တမ်းထပ်မံအနှင်းကြောင်းထောက်ခံခဲ့ကြတာကိုဖော်ပြခဲ့ပါတယ်။ရှီဟာတရုတ်ရဲ့ဖွဲ့စည်းပုံအခြေခံဥပဒေပေါ်မှာဘဲဘက်လက်ကိုတင်ပြီးညာဘက်လက်သေးကိုဆုပ်ခါကျန်းသစ်စာချိန်ဆခဲ့ရမှာကျွဲဝချမ်းသာမှုခိုင်မာမှုရင်ကျေးမှုတဟဇာတာရှိမှုနဲ့ကြီးမြတ်မှုရှိတဲ့ခေတ်သစ်ဆိုရှယ်လစ်နိုင်ငံကိုထူထောင်သွားမယ်လို့ဂရီးသစ္စာပြုခဲ့တာကိုနိုင်ငံပိုင်ရုပ်သံကတိုက်ရိုက်ထုတ်လွှင့်ခဲ့ပါတယ်။တရုတ်ရဲ့အနီးကပ်မဟာမိတ်ရုရှားကရှီပြန်လည်ရွေးကောက်ခံရမှုအပေါ်အလွန်ဝမ်းမြောက်ဂုဏ်ယူကြောင်းလှင်မြန်စွာပြောကြားခဲ့ပါတယ်။ရုရှားအနေနဲ့နှစ်နိုင်ငံဆက်ဆံရေးတိုးတက်စေမှုနဲ့မဟာဗျူဟာမြောက်ပူးပေါင်းဆောင်ရွက်မှုအပေါ်ရှေးရှုတဲ့သင့်ရဲ့ဆောင်ရွက်မှုတွေကိုအလွန်တန်ဖိုးထားကြောင်းရုရှားသမ္မတဗလာဒီမာပူတင်ကရှီကိုပေးပို့တဲ့စာရင်းမှာရေးသားထားပါတယ်။ရှီရဲ့ပြန်လည်ရွေးကောက်ခံရမှုဟာပါတီရင်းလူသိနေတဲ့အရာရှိတဦးအဖြစ်ကနေကမ္ဘာလုံးဆိုင်ရာအင်အားကြီးနိုင်ငံရဲ့ခေါင်းဆောင်အဖြစ်ကိုရောက်ရှိလာတဲ့ထူးခြားအံ့ဩဖွယ်အထွတ်အထိပ်ကိုရောက်ရှိမှုဖြစ်ပါတယ်။အခုတတိယသက်တမ်းအနှင်းခံရမှုကြောင့်ရှီဟာတရုတ်ရဲ့သက်တမ်းအရှိဆုံးသမ္မတတဦးဖြစ်လာခဲ့ပါတယ်။အရာအားလုံးအပေါ်ပါတီကထိန်းချုပ်တဲ့ရှီကျင်းပင်ရဲ့မဆုံးမနစ်တဲ့လုပ်ငန်းစဉ်တွေဟာရှန်တန်ကောင်းမွန်မှုရှိနေပါတယ်လို့ဩစတြေးလျဝန်ကြီးချုပ်ဟောင်းဖြစ်ပြီးအာရှလူအဖွဲ့အစည်းဖိုရမ်ကတရုတ်အရေးကျွမ်းကျင်သူကီဗင်ရူ့ကပြောကြားခဲ့ပါတယ်။တရုတ်ဟာစီးပွားရေးမှာဖွံ့ဖြိုးတိုးတက်မှုတွေကိုပြန်လည်လှုံ့ဆော်ဖို့ဘယ်လိုလုပ်ဆောင်ရမယ်ဆိုတာနဲ့ပုတ်ကလေးကကဏ္ဍအပေါ်သဘောတရားရေးရထိန်းချုပ်မှုကိုဆက်လက်ထိန်းသိမ်းထားရေးတို့ကိုလုပ်ဆောင်ရမယ်လို့၎င်းကဆိုပါတယ်။